Jomi Pyongi, Sato Yami Sure Sabo Tang, Jomi Yakliting Yamaha, Apu Pin Kime Swane, Cleo the Bawa, Yoshimuku Luchi the Nepi, Loka G a Jangu, Mati Namle Jari, Ibesura, Mabalu, Miba Raiha, Mita Suya Sawuni at Dre Jungambi, Jupan Sharp Yadalu, the Pemale, Mimi at Tatami Yago, Pinya Tatji Pisichina to Relay, Yabali May, Dimo Sumu Dotamanga, Jiwamani Tine, Upo Pinhale, မိသားစုဝင်ခုနှစ်ဦးအတွက်စာဝန်ရည်ကိုရုန်းကန်ဖြစ်ရှင်နေရပြီးကလေး၅ရောက်ရဲ့ဖခင်ဖြစ်တယ်လို့အိမ်ထောင်ဦးစီးဆိုရင်လည်းဟုတ်ပါတယ်။ဦးဖိုးပိန်ဟာတငားရယ်အလုံးဖြစ်အသက်မွေးဝမ်းကြောင်းပြူတာဆိုရင်လူပြိုဘဝကလေးကလို့သိရပါတယ်။သူဟာညစင်ကပညာမသင်ကြားခဲ့လို့အခုချိန်ထိအောင်တငားရယ်အလုံးကိုစောက်ချလောက်ကင်ပြီးမိသားစုကိုယူသားစွာရှာဖွေကျွေးမွေးနေသူဖြစ်ပါတယ်။အထဲရဟမီတဲ့